ပြင်းမျိုးသားတွေကြောက်ကြတယ်မှာကျွန်တော်ဖရားမျိုးသားတွေကောင်းဆက်တဲ့အဆုံးဖြစ်ပါတယ်ကျေးဇူးပြုကျေးဇူးတင်ပါတယ်ကျွန်တော်ကြားပါတာနဲ့ပြောပြခြင်းပါတယ်ဒေဝိဒေဒရီကျေးဇူးတင်ပါတယ်